မင်္ဂလာပါခင်ဗျာတူတာလင်းချန်နယ်ကနေကြိုဆိုလိုက်ပါတယ်အခုတစ်ခေါက်ကတော့ကမ္ဘာစီးပွားရေးပြက်ကတ်ကာလာကြီးမှာအမေရိကန်တွေဘလောက်တောင်ခြေတာခဲ့ရပြီးဘလို့အခြေအနေတွေနဲ့ရင်ဆိုင်ခဲ့ရလဲဆိုတဲ့အကြောင်းတွေတင်ဆက်သွားမှာပါအမေရိကန်ပြည်ထောင်စုမှာလောက်ကင်တွေအင်မတန်ပေါများပြီးလောက်ခလာစာအင်မတန်ကောင်းတာကြောင့်အမေရိကန်နိုင်ငံသားအများစုဟာချမ်းသာကြွယ်ဝနေကြပေမဲ့သူတို့နိုင်ငံဟာလည်းတစ်ချိန်လုံးကတော့ဆင်းရဲကြက်တီးမှုငတ်မောခေါင်းပါမှုတွေကိုခါးစည်းခံခဲ့ရတာပါအဲ့ဒီကာလာကတော့စီးပွားရေးပြက်ကတ်ကာလာကြီးပါပဲအဲ့ဒီစီးပွားရေးပြက်ကတ်တန်းကိုအမေရိကန်နိုင်ငံသားတွေဟာဆယ်စုနှစ်နဲ့ချီပြီးခံခဲ့ကြရတာပါစီးပွားရေးပြက်ကတ်ကြီးဟာ1929ခုနှစ်မှာစစိုက်ခဲ့ပြီး10နှစ်တိုင်တိုင်ကြာမြင့်ခဲ့ပါတယ်အဲ့ဒီကာလာမတိုင်ခင်တုန်းကတော့အမေရိကန်တွေဟာခက်ကောင်းတဲ့ဂျုံခဲ့ကြပါတယ်ဒါကြောင့်မိသားစုအများစုဟာအတော်ပြေလည်ကြသုံးနိုင်ဖြုံးနိုင်ကြပါတယ်ဒါပေမဲ့နောက်ပိုင်းမှာစီးပွားရေးပြက်ကတ်ကြီးရုတ်တရက်ဆက်ရောက်လာတော့မိသားစုတွေဟာတော်ကြီးကိုဆင်းရဲကြက်တီးသွားကြရပါတော့တယ်။အဲ့ဒီကာလာတုန်းကဆိုရင်တကယ်တထေးကြီးတွေတောင်းအတော်ကြီးချိုးချံချွတာခဲ့ရတာပါ။စတော်ဈေးကွက်ကြီးပြိုလဲသွားပြီလို့လင်းနစ်အကြာမှာတော့စီးပွားရေးပြက်ကတ်ရဲ့အဆိုးဆုံးအခြေအနေကိုဆက်ရောက်လာပါတော့တယ်။1933ခုနှစ်လောက်မှာအမေရိကန်လုတ်တားအင်အားတွေကလေးပုံတပုံလောက်ဟာလုံးလက်မဲ့ဘဝရောက်သွားကြပါတယ်။ကံကောင်းလို့အလုပ်ရှိနေကြတဲ့လူတွေဟာလည်းလုတ်ချင်းရှော့ချခံရတာလောက်ခလာစာရှော့ချခံရတာတွေဖြစ်လာပါတယ်ဆရာဝန်တွေရှေ့နေတွေလိုအင်မတန်လာစာကောင်းတဲ့ပညာရှင်တွေတောင်မှဝင်ငွေ40ရာခိုင်နှုန်းထိထိုးကျသွားပါတယ်ဝင်ငွေပုံမှန်ရှိခဲ့ပြီးငွေရေးကြေးရေးဖူလုံနေတဲ့မိသားစုတွေတောင်ဝင်ငွေမဖူလုံတော့တာဒါမှမဟုတ်ဝင်ငွေလုံးဝမရှိတော့တာမျိုးတွေကြုံလာရပါတော့တယ်ဒါကြောင့်အဲ့ဒီခေတ်တုန်းကဆိုရင်အမေရိကန်အိမ်တော်စုတွေဟာစားစရာတောက်စရာဆိုဘာတစ်ခုမှလဟတာမဖြစ်အောင်စားကြရဘဲရာကူမဆိုပြပြန်ပါတယ်ပြီးပြန်သုံးကြရဘာတစ်ခုမှအတင့်မဝယ်ပဲမရှိရှိတာနဲ့ဖြစ်အောင်လုပ်ဆိုတဲ့ဆောင်ပုဒ်ကိုလက်ခံထားခဲ့ကြရပါတယ်အဲ့ဒီခေတ်တုန်းကအမျိုးသမီးတွေဟာအရင်ခေတ်ကောင်းတုန်းကလိုအဝတ်အစားအစ်တွေရှောက်မဝယ်နိုင်တော့ပဲရှိပြီးသားအဝတ်အစားတွေကိုပဲအစင်စားလေးတွေနဲ့ပုံစံပြောင်းပြီးဝတ်ဆင်လာကြတယ်လို့မိတ်ကပ်ကိုလည်းအရင်လိုအများကြီးမလိမ့်ကြတော့ပါဘူးအိမ်တိုင်းအိမ်တိုင်းကကိုယ်ချန်တဲ့ကမြေကွက်လက်လေးမှာတီးပင်စားပင်လေးတွေစိုက်ပျိုးလာကြပါတယ်ဝတ်တွေပြဲလာရင်ဖာတိပြေးဝတ်ကြတယ်ရုပ်ရှင်ရုံကိုလည်းအရင်လိုအမြဲမတွားတော့ပဲဆဲကရမတစ်ခါလောက်ပဲတွားကြပါတော့တယ်နေစရာအိမ်လေးစီးစရာကားလေးကိုထုတ်ရောင်းလိုက်ရတဲ့အခြေအနေမျိုးရမတွားအောင်သူတို့ကအဲ့ဒီလိုနီးမျိုးမျိုးနဲ့ချစ်ကုတ်ချိုးချံချွေတာခဲ့ကြတာဖြစ်ပါတယ်ဒါအပြင်မျိုးသမီးမဂ္ဂဇင်းတွေရေဒီယိုစီစဉ်တွေကလည်းအင်ရှင်မတွေကိုအစားတောက်စီချွေတာနိုင်အောင်ဘလိုတွေလုပ်ရမလဲဆိုတာကိုလမ်းညွှန်ပေးကြပါတယ်အဲ့ဒီခေတ်တုန်းကဆိုရင်အင်ရှင်မအများစုဟာတခွက်ကောင်းဟင်းကိုပဲအဓိကထားချက်ပြုတ်ခဲ့ကြပါတယ်။စားတောက်စေးတက်တောင်ဆိုပြီးအိမ်နောက်ဖေးဈေးဆိုင်တည်ကြတဲ့အပြင်ရက်ွက်ထဲကမြေကွက်လက်တွေမှာလည်းတီးပင်စားပင်တွေစိုက်ပျိုးကြပါတယ်။မြားပြည်သူပိုင်မြေကွက်လက်မှာအားလုံးတူစိုက်ကြတာဖြစ်လို့တီးပင်စားပင်တွေဟာအားလုံးနဲ့ဆိုင်ပါတယ်။စားခြင်းတဲ့သူကလိုတလောက်လေးပဲခူးယူကြတာပါ။အဲ့ဒီလိုမျိုးဘုံဆိုင်စိုက်ခင်းလေးတွေကြောင့်ရက်ွက်ထဲကလူတွေဟာအစားတောက်ဈေးစကအများကြီးတက်တာတွားခဲ့တာပါ။တို့ကြုံရှိတဲ့ကျွမ်းကျင်ဥယျာဉ်မှုတွေကလည်းတစ်ချိန်ကရုံးဝန်နှံအလုပ်လုပ်ခဲ့ကြတဲ့လုပ်လက်မဲ့တွေကိုဘယ်ပင်တွေကိုဘလို့ဆိုက်ရမယ်ဘလို့ပြုစုပြုထောင်ရမယ်ဆိုတာတွေကိုတင်ကြားပြတတ်ပေးပါတယ်။ငွေကြေးရှာပါလာတဲ့အဲ့ဒီကာလမှာအများစုကအရင်လိုရုပ်ရှင်ရုံမသွားကြတော့တဲ့အတွက် 1929 ခုနှစ် 1934 ခုနှစ်အတွင်းမှာအမေရိကန်ရုပ်ရှင်ရုံပေါင်း3ဘုံ2ဘုံကျော်ပိတ်သိမ်းသွားကြရပါတော့တယ်။ငွေကုန်ကြေးကျများတဲ့ပန်းဖြေမှုအစားငွေမကုန်တဲ့အိမ်တွင်းပန်းဖြေကစားနည်းတွေကိုပဲလူတွေကပိုစိတ်ဝင်စားလာကြပါတယ်။အဲဒီခေတ်တုန်းကလူကြိုက်များတဲ့ကစားနည်းတွေကတော့အပြော်တန်းဖျက်ရိုက်တာ၊စကလုံးဆက်တဲ့ကစားနည်း၊မိုနိုပိုလီကစားနည်းတွေပဲဖြစ်ပါတယ်။ဒါအပြင်ရေဒီယိုကလာတဲ့ဖျော်ဖြေရေးအစီအစဉ်တွေကိုပဲလူတွေကနားထောင်ကြပါတော့တယ်။နောက်တစ်ချက်ကတော့အိမ်တော်ဦးစီးရဲ့ဝင်ငွေရောတွားပြီးဆိုတော့တစ်ဖက်တစ်လမ်းကဝင်ငွေရအောင်ဆိုပြီးအိမ်ရှင်မတွေကလည်းမောင်းတထမ်းမဲ့တွေ့ရအလုတ်ထွက်လုတ်ကြရပါတယ်။စီးပွားရေးပြက်ကတ်ကာလမှာအလုတ်လက်မဲ့နှုန်းနာရမ်းမြင့်မားနေတယ်ဆိုပေမဲ့လုပ်ငန်းခွင်ဝင်တဲ့အိမ်တော်ရှင်မရေအတွက်များလာပါတယ်။မျိုးသားတွေကိုခိုင်းရင်လစာပူပေးရတာကြောင့်အလုပ်ရှင်တွေကမျိုးသမီးတွေကိုပဲလစာနေပေးပြီးအလုပ်ခန့်လာကြပါတယ်။မျိုးသမီးတွေကစီးရဲစချီအလုပ်၊ဆရာမအလုပ်၊ဖုန်းအော်ပရေတာအလုပ်၊သူနာပြုအလုပ်တွေဝင်လုပ်ကြတာဖြစ်ပါတယ်။ဒါ့အပြင်လုံလက်မဲ့ဖြစ်သွားတဲ့မျိုးသားတွေကလည်းရရအလုပ်တွေ၊နေစားအလုပ်တွေဝင်လုပ်လာကြရပါတယ်။နောက်ထပ်ပျော်စမတ်ပြုလုပ်ဆရာကတော့စီးပွားရေးအင်မတန်ကျတက်လာပြီးကိုကိုကိုတက်တည်မှုတော့အင်မတန်မြင့်တက်လာတာပါပဲအထူးသဖြင့်အိမ်တော်ဦးစီးမျိုးသားတွေဟာမိသားစုအတွက်ငွေမရှာနိုင်တော့လို့အင်မတန်စိတ်ထိတ်ခိုက်လာကြပါတယ်စီးပွားရေးအဆင်မပြေတော့အိမ်တော်ရေးလည်းအဆင်မပြေကြတော့ပါဘူး
ိန်တော်ရေးအဆင်မပြေပေမဲ့ကွာရှင်းစိတ်လည်းမတတ်နိုင်ကြပါဘူး။ဒါကြောင့်1930ပြည့်လွန်နှစ်တွေမှာကွာရှင်းနှုံးတိတိတရာကြာဆင်းသွားတယ်ဆိုပေမဲ့စွန့်ပစ်ခံရတဲ့မိသားစုအရေးအတွက်ဟာလည်းတော်များလာပါတယ်။တချို့မျိုးသားတွေကရှာမကျွေးနိုင်တော့လို့ရှက်ရပြီးဒါမှမဟုတ်စိတ်ပျက်ပြီးမိသားစုကိုစွန့်ပစ်လိုက်ကြတော့တာပါ။တချို့လူငယ်အမျိုးသားအမျိုးသမီးတွေကတော့ကိုယ်တိုင်တမှာလုံမလို့ရှာမရလို့ဟိုမှာလို့ရလို့ဒီမှာလို့ရလို့နဲ့တမျိုးနဲ့တမျိုးကူတန်းသွားလာပြီးအလုတ်တွားရှာကြရပါတယ်။ဒီလိုတွားလာတဲ့နေရာမှာလဲယထာကမတက်နိုင်လို့ဂုံတင်ကားရီပေါ်ခိုးတက်ပြီးလိုက်ကြရတာပါ။ယထာတွားနေတဲ့အချိန်မှာခိုးပြီးခုံတက်ရတာဆိုတော့မတော်တဆပြုတ်ကြပြီးတက်ဆုံးမတွားသူတွေလည်းမနှဲလာပါဘူး။ဒါအပြင်စီးပွားရေးပြက်ကပ်စားဆိုင်တဲ့နေ့တွေမှာလူတက်မှုတွေကြမ်းဖက်ရာဇဝတ်မှုတွေတိတိတရတာထူပြောလာပြီးမဲမဲစရိတ်ဆန်ဆန်ဖြစ်လာပါတယ်1934ခုနှစ်နောက်ပိုင်းကျမှရာဇဝတ်မှုဖြစ်ပွားနှုန်းပြန်ကျလာတာပါကဲဒါကတော့ကမ္ဘာထိပ်တန်းနေရာကိုရောက်နေတာနစ်ပရိစေတာရှေးချနေပြီဖြစ်တဲ့အမေရိကန်နိုင်ငံတချိန်ကဘလောက်တောင်ခက်ခဲကြက်တင်းခဲ့တယ်ဆိုတဲ့အကြောင်းပါပဲဗီဒီယိုလေးကိုစုံစမ်းကြည့်ပေးတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်ခင်ဗျာအားလုံးလည်းစားစားရရအဆင်ပြေကြပါစေ